ကျွန်တော်နဲ့စကားလေးပြောရင်မျက်စိမိတ်ထားကောင်းလေးတော့နည်းနည်းဖြစ်ဖြစ်လွဲကနေပါစင်မော်ကလှမ်းကြည့်တဲ့အခါခေါင်းငုံငုံထားကြည့်မိလို့ကြိုက်သွားရင်ကြွယ်တာဝန်မယူကျွန်တော်နဲ့စကားလေးပြောရင်မျက်စိမိတ်ထားကောင်းလေးတော့နည်းနည်းဖြစ်ဖြစ်လွဲကနေပါစင်မော်ကလှမ်းကြည့်တဲ့အခါခေါင်းငုံငုံထားကြည့်မိလို့ကြိုက်သွားရင်ကြွယ်တာဝန်မယူကျွန်တော်နဲ့စကားလေးပြောရင်မျက်စိမိတ်ထားကောင်းလေးတော့နည်းနည်းဖြစ်ဖြစ်လွဲကနေပါစင်မော်ကလှမ်းကြည့်တဲ့အခါခေါင်းငုံငုံထားကြည့်မိလို့ကြိုက်သွားရင်ကြွယ်တာဝန်မယူကျွန်တော်နဲ့စကားလေးပြောရင်မျက်စိမိတ်ထားကောင်းလေးတော့နည်းနည်းဖြစ်ဖြစ်လွဲကနေပါစင်မော်ကလှမ်းကြည့်တဲ့အခါခေါင်းငုံငုံထားကြည့်မိလို့ကြိုက်သွားရင်ကြွယ်တာဝန်မယူ